အနုပညာပါရမီပါလာခဲ့သူသို့မဟုတ်တောင်ကိုရီးယားရုပ်ရှင်သရုပ်ဆောင်အဆိုတော်မှလေးခင်ဂိုအန်ကိုရီးယားရုပ်ရှင်တွေဇလန်းတွဲတွေဟာအချိန်အဟုန်ပြင်းပြင်းနဲ့နိုင်ငံတကာရုပ်ရှင်လောကကိုထိုးဖောက်လာတာနဲ့အမျှကျွန်တော်တို့စီကလူငယ်တွေကြားမှာကိုရီးယားသရုပ်ဆောင်တွေအဆိုတော်တွေဟာဟိုးလီးတကြောကြောဖြစ်နေပါတော့တယ်ဒီတစ်ခါမှာတော့လူငယ်တွေကြားမှာရေပန်းစားနေတဲ့ကိုရီးယားအကျော်မော်တွေတဲကယောက်ျားလေးအများစုရဲ့အာယုံတွေကိုဖန်ဆားလိုက်တဲ့ Amuse ရုပ်ရှင်တွေကတောင်ကိုရီးယားရုပ်ရှင်သရုပ်ဆောင်အဆိုတော်မှလေး Kim Go Am ရဲ့အကြောင်းကိုပြောပြပေးတော်မှာဖြစ်ပါတယ်တောင်ကိုရီးယားရုပ်ရှင်သရုပ်ဆောင်အဆိုတော် Kim Go Am က2012ခုနှစ်ကထွက်ရှိခဲ့တဲ့ Amuse ဆိုတဲ့ရုပ်ရှင်ထဲမှာကဗျာဆရာအိုကြီးနဲ့ကဗျာဆရာရဲ့တပည့်တို့ရဲ့ကြားကဘယ်နည်းဆန်တဲ့အသက်18နှစ်အရွယ်ကျောင်းသူလေးအဖြစ်နဲ့သရုပ်ဆောင်ခဲ့ပြီးရင်သက်ရှင်မောဖွေရာရိုက်ွက်တွေကြားကနေပုရိသတွေရဲ့အသေးကိုချွေခဲ့တာဖြစ်ပါတယ်သူမဟာအမျိုးရုပ်ရှင်တကားထဲမှာပဲစူပေါင်း17ခုကိုရယူနိုင်ခဲ့ပြီးမျက်နှာသစ်သရုပ်ဆောင်တွေထဲမှာအကောင်ဆုံးသရုပ်ဆောင်အဖြစ်သတ်မှတ်ခံခဲ့ရပါတယ် Kim Go Am ကိုတော့1992ခုနှစ်ဇူလိုင်လ2ရက်နေ့စိုးမြို့မှာမွေးဖွားခဲ့ပြီးသူမအသက်3နှစ်ကျော်မှာတော့တရုတ်နိုင်ငံဘေကျင်းမြို့မှာမိသားစုလိုက်ပြောင်းက10နှစ်ကျော်နေထိုင်ခဲ့ပါတယ်။သူမဟာတရုတ်ရုပ်ရှင်တကားဖြစ်တဲ့ Chankind Together ရုပ်ရှင်ဇာတ်ကားကိုအားကျပြီးအနုပညာလောကထဲမှာဒါရိုက်တာတယောက်အဖြစ်ရပ်တည်ကျင်းခဲ့တာဖြစ်ပါတယ်။ဒီလိုဆုံးဖြတ်ပြီးနောက်မှာပဲကိုရီးယားနိုင်ငံကိုပြန်ရောက်လာခဲ့ပြီး K1 အနုပညာအထက်တန်းကနေတဆင့်ကိုရီးယားအနုပညာတက္ကသိုလ်ကိုတက်ရောက်ခဲ့ပါတယ်။ဒါရိုက်တာတယောက်ဖြစ်ချင်သူသူမအနေနဲ့သရုပ်ဆောင်လောကမှာအောင်မြင်နိုင်ဖို့ခဲယဉ်နိုင်မယ်ဆိုတဲ့ဝေဖန်မှုတွေကြားတဲ့ကမှဒါရိုက်တာဂျောင်ဂျီဝူနဲ့တွေ့ဆုံခဲ့ပြီးအမျိုးရုပ်ရှင်ကမှသရုပ်ဆောင်အဖြစ်အမျိုးသမီးအယောက်300ကျော်တဲ့ကနေအရွေးချယ်ခံခဲ့ရပါတယ်။အမျိုးရုပ်ရှင်ရိုက်ကူးနေစဉ်မှာပဲရိုက်ွက်တချို့ကြောင့်သရုပ်ဆောင်စွမ်းရည်ကိုစိတ်ပူနေပေမဲ့ကင်မရာရှေ့မှာတော့အခက်ခဲမရှိရိုက်ကူးနိုင်ခဲ့ပြီးအမျိုးရုပ်ရှင်ထွက်လာတဲ့အခါမှာတော့အကောင်းဆုံးသရုပ်ဆောင်စု17စုအထိရရှိခဲ့ပါတယ်။ဒီနောက်မှာတော့ကြောင်ပြီအောင်ဆက်တက်ခဲ့ပြီးရုပ်ရှင်ဇလန်းပေါင်းများစွာမှာစတင်ပါဝင်ခဲ့ပါတော့တယ်။ Kim Go Am ပါဝင်ရိုက်ကူးခဲ့တဲ့ရုပ်ရှင်တွေထဲကမှာယူကြိုက်များပြီးနာမည်ကြီးခဲ့တဲ့ရုပ်ရှင်တွေကတော့ Amuse 2012ဒီဇာတ်ကားကတော့2012ခုနှစ်ကထွက်ရှိခဲ့တဲ့18ဘလက်ရုပ်ရှင်ဖြစ်ပြီးတော့ Kim Go Am အနေနဲ့ပထမဆုံးပါဝင်သရုပ်ဆောင်ထားတဲ့ရုပ်ရှင်ဆိုလည်းမမှားပါဘူး။သူမဟာဒီရုပ်ရှင်မှာအသက်80ကျော်ကဗျာဆရာအဖိုးအိုနဲ့ကဗျာဆရာရဲ့တပည့်ကြားကအသက်18နှစ်အရွယ်အချစ်တော်မာလီအဖြစ်သရုပ်ဆောင်ခဲ့တာဖြစ်ပြီးဒီရုပ်ရှင်လည်းပဲစုရီအများကြီးရရှိခဲ့တာဖြစ်ပါတယ်။ Monster 2014ဒီရုပ်ရှင်ကတော့2014ခုနှစ်မှာထွက်ရှိခဲ့တာဖြစ်ပြီးတော့ Kim Go Am အနေနဲ့သူမတူတဲ့သရုပ်ဆောင်စွမ်းရည်တွေကိုထပ်မံပြသခဲ့တဲ့ဇာတ်ကားဖြစ်ပါတယ်။သူမဟာဒီဇာတ်ကားထဲမှာညီမကိုတတ်သွားတဲ့ဂွင်းဆက်လူသက်သမားကိုမိန်းကလေးတံမဲ့ပြန်ပြီးလက်စားချေဖို့ကြိုးစားတဲ့အမတစ်ယောက်အနေနဲ့သရုပ်ဆောင်ခဲ့တာဖြစ်ပြီးတော့အမတစ်ယောက်ရဲ့မြစ်တာနဲ့ပြင်းထန်လာတဲ့အမုန်းတရားတွေကိုထုတ်ဖော်ပြသနိုင်ခဲ့ပါတယ်။ Quine Locker 2015 Kim Go Am အနေနဲ့ဒီရုပ်ရှင်ထဲမှာတော့နာမည်ကြီးသရုပ်ဆောင်တွေနဲ့တွဲဖက်သရုပ်ဆောင်ခဲ့ပြီးတော့အကောင်းဆုံးမျိုးသမီးသရုပ်ဆောင်စုအတွက်ဇာတ်ကားတင်ဆင်ရေးဝင်ခဲ့ပါတယ်။သူမအနေနဲ့ဒီရုပ်ရှင်မှာတော့ငငယ်လေးကလေးကလမ်းဘေးရောက်နေပြီးတော့ဒူးစရိုက်လောကကခက်ဆိုးဆိုးကောင်းမလေးအဖြစ်သရုပ်ဆောင်ခဲ့ပြီးတော့ကြည့်ရှုသူတွေရဲ့စိတ်ဝင်စားမှုကိုသိမ်းယူခဲ့ပြန်ပါတယ်။ Cheese in the Trap 2016ဒီရုပ်ရှင်ကတော့ Kim Go Am အတွက်ပထမဆုံးပါဝင်သရုပ်ဆောင်ခဲ့တဲ့ရုပ်မြင်သံကြားဇာတ်လမ်းတွဲဖြစ်ပြီးတော့အခက်အခဲပေါင်းများစွာနဲ့ဘဝကိုရုန်းကန်နေရတဲ့ကျောင်းသူလေးအဖြစ်နဲ့သရုပ်ဆောင်ခဲ့ပါတယ်။ဒီဇာတ်ကားကကိုရီးယားတက္ကသိုလ်ကျောင်းသားတွေရဲ့ဘဝနဲ့ဆက်စပ်မှုရှိတာကြောင့်ကိုရီးယားတက္ကသိုလ်ကျောင်းသားတွေအပေါ်မှာလွှမ်းမိုးခဲ့ပြီးသူမအနေနဲ့နာမည်ကျော်သရုပ်ဆောင်တစ်ယောက်အဖြစ်နဲ့မှတ်ချောက်တင်ပေးခဲ့ပြန်ပါတော့တယ်။ Goblin 2016-2019 ဒီဇာတ်ကားမှာတော့သူမအနေနဲ့ကျင်းစာမိနေတဲ့မင်းစာရဲ့သတို့သမီးလေးဖြစ်လာမယ်။ကောင်မလေးအဖြစ်သရုပ်ဆောင်ခဲ့ရတာဖြစ်ပြီးတော့သူမရဲ့ထူးခြားတဲ့သရုပ်ဆောင်မှုတွေနဲ့ချစ်စရာအပြုံးလေးတွေကပရိသတ်တွေကိုသိမ့်ပိုက်နိုင်ခဲ့ပါတယ်။ချစ်စရာကောင်းတဲ့ဆက်ကျော်သက်ကောင်မလေးအမူအရာချစ်သူကိုမှတ်ညံတဲ့ကမေးပြောက်သွားပေမဲ့မတိစိတ်ကတတိယနေတဲ့ကောင်မလေးဝေးကွာနေချိန်မှာတော့အမြဲတမ်းတတိတရနဲ့လိုက်ရှာနေတဲ့ကောင်မလေးအဖြစ်နဲ့ပရိသတ်ကြီးကိုခံစားချက်အမြင့်ဆုံးကိုခေါ်ဆောင်သွားမှာဖြစ်ပါတယ်။ The King 2020ဒီရုပ်ရှင်ကတော့2020ကမှပူပူနွေးနွေးထွက်ရှိထားတဲ့ဇလန်းတွဲဖြစ်ပြီးတော့ရုပ်ရှင်ပရိသတ်တွေကြားမှာတော်တော်လေးရေပန်းစားခဲ့ပြီးလူငယ်တွေရဲ့အားပေးမှုကိုအလုံးအရင်းနဲ့ရရှိခဲ့တဲ့အောင်မြင်တဲ့ဇလန်းဖြစ်ပါတယ်။ဇလန်းလေးကတော့အပြိုင်ကဘာနှစ်ခုမှမတူညီတဲ့ဘဝပုံစံနဲ့ယက်တည်ရတဲ့အမျိုးသမီးလေးအဖြစ်နဲ့ Kim Go Am အနေနဲ့နှစ်ကိုယ်ခဲတရုတ်ဆောင်ပြီးအမှုပညာဝန်ဆောင်ပြည့်ဝကြောင်တက်တည်ပြခဲ့တဲ့ဇာတ်ကားလည်းဖြစ်ပါတယ်။အခုပြောပြပေးခဲ့တာကတော့တောင်ကိုရီးယားအမှုပညာကျယ်ဝင်းတဦးဖြစ်တဲ့
ရုပ်ရှင်တယောက်ဆောင်အဆိုတော်မာလီကင်ကိုအမ်းရဲ့အကြောင်းနဲ့သူမရဲ့အကောင်းဆုံးရုပ်ရှင်တွေအကြောင်းပဲဖြစ်ပါတယ်။ပရိသတ်ကြီးတို့အနေနဲ့အခုပြောပြခဲ့တဲ့ရုပ်ရှင်တွေအပြင်ကင်ကိုအမ်းရဲ့တခြားရုပ်ရှင်တွေကိုကြည့်ဘူးလေဆိုရင်လေဆွေးနွေးပေးဖို့အတွက်ဖိတ်ခေါ်လိုက်ပါတယ်။ကဲ YTV Channel ရဲ့ချစ်ပရိသတ်ကြီးတို့အားလုံးကျမ်းမာပါစေလို့ဆုတောင်းပေးရင်နှုတ်ဆက်လိုက်ပါ